ပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့မေလ25ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ဒီမော့ဆိုအနောက်ဘက်ခြမ်းကိုစစ်တပ်ကလေရင်ကနေဘုံကျဲခဲ့လို့လူထိခိုက်သေဆုံးမှုတွေရှိခဲ့ပါတယ်။ခရီးနီမှာ KNDF ရဲဘော်တယောက်ရဲ့ဇာပနာကိုကျင်းပခဲ့ကြပါတယ်။တနင်္သာရီတိုင်းပလောမှာတော့စစ်ကောင်စီရဲ့ရင်တန်းမိုင်းဆွဲတိုက်ခိုက်ခံခဲ့ရပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာကယ်ဆယ်ရေးလုပ်နေပြီးဖမ်းဆီးခံလိုက်ရတဲ့ဆရာဝေဟင်အောင်တမီးနဲ့တခြားဖြစ်သူတွေမင်းရပြန်လွတ်လာတဲ့အကြောင်းသတင်းပေးပို့ချက်နဲ့ရှမ်းပြည်နယ်တောင်ပိုင်းမောက်မယ်မြို့နယ်ထဲမှာရှမ်းတက် RCSS နဲ့ပိုအိုတက် PNLO တက်တွေကြားမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်ပိုင်းဘာတွေဆက်ဖြစ်နေကြတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ရင်းနှီးပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာမေလ24ရက်နေ့ည10နာရီခွဲကျော်အချိန်စစ်ကောင်စီတပ်ကလေရင်နဲ့6ကြိမ်လောက်လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပြီးလူထိခိုက်သေဆုံးမှုတွေရှိခဲ့တယ်လို့ဒီမော့ဆိုမြို့နယ်အနောက်ဘက်ခြမ်းမှာရှိတဲ့ဒေသခံတွေစီကနေသိရပါဗျ။တိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့နေရာကိုလာရောက်ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးလူ9ယောက်သေဆုံးခဲ့တယ်လို့ကနဦးသိရှိရပါဗျ။ဘသူဘဲဝါတွေသေဆုံးခဲ့တယ်ဆိုတာကိုတော့ကနရဝတီ Time အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။လေချောင်းကနေ6ကြိမ်လာရောက်ဘုံကျဲခဲ့တဲ့အပြင်မြေပြင်ကနေလည်းလက်နက်ကြီးနဲ့6ကြိမ်ထက်မနည်းလမ်းပစ်ခဲ့ရာတော်လန်ရင်တက်စုကတက်ရင်အေးတက်ရင်6ကရဲဘော်တချို့ထိခိုက်ဒဏ်ရာရရှိခဲ့ပေမဲ့အသေးစိတ်အခြေအနေကိုတော့မသိရသေးဘူးလို့ဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါရယ်ကယားပြည်နယ်ခေါ်ခရနီဗီဒီမော့ဆိုမြို့နယ်ရှေ့တန်းတိုက်ပွဲနယ်မြေတနေရာမှာကြာဆုံးခဲ့ရတဲ့ခရနီမျိုးတားကာကိုရေးတက်တရင်ကိုရဲပေါ်မောင်ကျွန်းရောဘတ်ရဲ့စာဗနာကိုဒီကနေ့မေလ25ရက်နေ့မှာပြုလုပ်ခဲ့တယ်လို့တက်ရင်ကိုကတရင်ထုတ်ပြန်ပါတယ်မေလ23ရက်နေ့ကကြာဆုံးခဲ့တာဖြစ်ပြီးအသက်ကိုပဒနာမထားဘဲတိုက်ပွဲဝင်ခဲ့တဲ့အတွက်တူရဲကောင်းဖြစ်အလေးပြုမှတ်တမ်းတင်ကြောင်းနဲ့မိသားစုနဲ့ထတ်တူဝမ်းနေကြောင်းဖော်ပြထားပါတယ်ဒီမော့ဆိုမြို့အရှိတ်ချမ်းမှာမေလ25ရက်နေ့ထိတိုက်ပွဲအတွင်းတပ်ရင်းကိုကရဲပေါ်သုံးဦးကြဆုံးခဲ့ရပါတယ်။ဒီမော့ဆိုမြို့နယ်အရှိတ်ချမ်းတနီလာလဲတော်လျားခုကျေးရွာတောင်ပေါ်တကြောမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီနဲ့ပူးပေါင်းတပ်ဖွဲ့တို့မေလ14ရက်နေ့ကလေးကထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲတွင်စစ်ကောင်စီဘက်ကပူကြီးအဆင့်အပါဝင်40ဦးထက်မနည်းသေဆုံးခဲ့တယ်လို့မေလ24ရက်နေ့ KNDF ထုတ်ပြန်ချက်အရသိရပါတယ်။တနင်္သာရီတိုင်းဒေသကြီးပလောမြို့နယ်နန်းပယုတ်ကျေးရွာအနီးမှာမေလ24ရက်နေ့မနက်ပိုင်းမှာစစ်ကောင်စီရဲ့ရင်တန်းမိုင်းဆွဲတိုက်ခိုက်ခံလိုက်ရပြီးဆယ်ယောက်ထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြင်းခရိုင်တရင်တပြန်ကြားရေးတာဝန်ရှိသူကတန်လွင် Time ကိုပြောပါရယ်အဲ့ဒီနေ့မနက်6နာရီလောက်မှာပလောင်မြို့တမ်းမြင့်စစ်အခြေခံလေးကျင်းကြီးကျောင်းကနေအင်အား50ကျော်လောက်နဲ့ထွက်လာတဲ့စစ်ကားကြီးနှစီကိုဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကမိုင်း6လုံးဆွဲပြီးတော့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။မြင်းခရိုင်တရင်တပြန်ကြားရေးတာဝန်ရှိသူကတော့ဒီမိုင်းဆွဲတိုက်ခိုက်မှုဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေပလောဘက်ကိုသွားမယ်လို့သတင်းအရကြိုတင်သိရှိရတဲ့အတွက်လက်ဦးမှုရယူပြီးတော့မိုင်းဆွဲတက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါရယ်မိုင်းဆွဲတက်ခိုက်ခံရပြီးစစ်ကောင်စီရဲ့ရင်တန်းဘက်ကနေဒေသခံကာကွယ်ရေးတပ်ဖွဲ့တွေရှိမယ်ထင်တဲ့နေရာတွေဘက်ကို40မမအပါဝင်လက်နက်ကြီးလက်နက်ငယ်တွေနဲ့ပါပစ်ခတ်မှုတွေလုပ်ခဲ့ပေမဲ့အထိခိုက်ဒဇုံတရာမရှိဘဲစုခွာနိုင်ခဲ့တယ်လို့ဆိုကြပါရယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ကင်ယူကင်မြို့သားစီယုံတပ်မှတထင်းချုံနယ်မြေတထုံခရိုင်ကြိုက်ထုံမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကဖျက်လေဖျက်စီစဉ်စတင်နေတယ်လို့တော်လန်ရေးရာစုတွေဘက်ကပြောပါတယ်မီလာတတိယပတ်ကစပြီးစစ်ကောင်စီကလန်ဒရာဖျက်စီးတာတွေစတင်လာနေတဲ့အတွက်လမ်းသွားလမ်းလာသူရှားပါလာတယ်လို့ရိတ်ခါပန္နာတည်င်းအချက်လက်စီးဆင်းမှုလည်းပြက်လက်လာနေတယ်လို့ KRF ရဲ့ကြိုက်ထုံတော်လန်ရေးရာစုပြန်ကြားရေးတာဝန်ခံက KIC ကရင်တည်င်းဌာနကိုပြောပါတယ်ကြိုက်ထုံမြို့နယ်မှာမေလ19ရက်နေ့ကနေ21ရက်နေ့အတွင်းစစ်ကောင်စီတပ်ကဖျက်ဆီးလိုက်တဲ့လမ်းစုစုပေါင်း9လမ်းအထိရှိလာပြီလို့လည်းဒေသခံတွေကပြောပါတယ်။တပ်ပြင်ကြိုက်ထုံမြို့နယ်အတွင်းရှိတော်လန်ရေးရာစုနယ်မြေအတွင်းစစ်ကောင်စီတပ်ကလေကြောင်းပြန်ဝဲနေတာတွေဆက်တိုက်လှုပ်ဆောင်လာနေတယ်လို့လည်း KNU တည်င်းရင်းမြစ်ကပြောပါတယ်။စစ်ကောင်စီရဲ့လုပ်ရက်တွေကြောင့်ကုန်စည်စီးဆင်းမှုထိခိုက်လာနေတဲ့အပြင်ဒေသခံဝန်ကြီးအတွက်သွာလာလုလုကန်ရမှာလည်းခက်ခဲမှုတွေရှိလာနေပါတယ်။ရှမ်းပြည်နယ်တောင်ကြီးခရိုင်စီဆိုင်မြို့နယ်တွေကိုရောက်လာတဲ့ရှမ်းကယားနယ်စပ်ဒေသကစစ်ဘေးရှောင်တွေစားစရာဆန်စီစားတွေမရှိတော့လို့ကျေးရွာတွေထဲလှည့်ပတ်ပြီးတော့ဆန်တောင်းစားနေရတယ်လို့ဒေသခံတွေကပြောပါတယ်စစ်ဘေးရှောင်တွေထွက်ပြေးတန်းရှောင်လာခြင်းကြာလာတာနဲ့အမျှကူညီထောက်ပံ့မှုတွေကလည်းရှားပါပြက်လက်လာလို့အနီးအနားကျေးရွာတွေစီကိုတွားရောက်ပြီးတော့တောင်းစားနေကြရတာပါလက်ရှိမှာတော့ရှမ်းကယားနယ်စပ်ဒေသကစစ်ဘေးရှောင်တွေအနေနဲ့နေစာအလုပ်လည်းမရှိတော့သလိုကိုယ်တိုင်ဆိုင်ပြို့ဖို့တောင်ရလည်းမရှိတာကြောင့်စောက်ဝင်နေရေးပိုင်းမှာပို့ပြီးတော့ခက်ခဲလာနေတာဖြစ်ပါတယ်။ဒါအပြင်စီဆိုင်မြို့နယ်တောင်ကလက်ရွာမှာရှိတဲ့စစ်ဘေးရှောင်စခန်းမှာအလူရှင်တွေလာရောက်ကူညီထောက်ပံ့ပေးတာမျိုးတွေမရှိတာနှစ်လလောက်ရှိလာနေတဲ့အတွက်ဝန်ကြီးအခက်ခဲဖြစ်နေရတဲ့အပြင်ဝင်ငွေမရှိလို့ဈေးကူတာဖို့တွေလည်းမတက်နိုင်တော့ဘူးလို့စစ်ဘေးရှောင်မျိုးသမီးတယောက်ကပြောပါတယ်။အခုရှမ်းကယားနယ်စပ်ရှမ်းပြည်နယ်ဘတ်ချံစီဆိုင်မြို့နယ်အတွင်းမှာစစ်ဘေးရှောင်လူဦးရေကတော့စုစုပေါင်း 8,000 ကျော်ရှိနေပြီးစစ်ဘေးရှောင်အများစုဟာစားနပ်ရိက္ခာနဲ့ဆေးဝါးအကူအညီတွေလိုအပ်နေတာဖြစ်ပါတယ်။ကချင်ပြည်နယ်ဖားကံမြို့နယ်လုံခင်းနယ်ဖားပင်ကျေးရွာနေနေရာမှာလေပြင်းမုန်တိုင်းဝင်ရောက်တိုက်ခိုက်ပြီးလူနေအိမ်တချို့ပျက်စီးသွားတဲ့အပြင်မိုးကြိုးပစ်ခံရလို့ဒေသခံမျိုးသားနှုတ်လည်းတေဆုံသွားပါတယ်။မေလ24ရက်နေ့မနေ့ကနာနဲ့ဆယ်နိုင်ခွဲအချိန်လေပြင်းမုန်တိုင်းကြောင့်လုံခင်းကျေးရွာကောက်ကွယ်အနေရှိတောက်ပကျဲကုမ္ပဏီနဲ့မမုံကျေးရွာကုမ္ပဏီဝင်းထင်းမှာမိုးကြိုးပစ်ခံရလို့အမျိုးသားနှုတ်ပွဲချင်းပြင်းတေဆုံသွားတာပါ။မိုးကြိုးပစ်ခံရလို့တေဆုံထားတဲ့အမျိုးသားနှုတ်မှာစိတ်မှုကျေးရွာအုပ်စုမမုံကျေးရွာမှာနေထိုင်တဲ့ရေမစေးကြောက်ရှာသူရခိုင်မျိုးသားဦးရွှေတန်းအသက်39နှစ်နဲ့ကျန်တဦးကတော့ကောက်ကွင်းရက်ကွက်အနေရှိတောက်ပကျဲကုမ္ပဏီကကင်းဆောင်ဝန်ထမ်းဖြစ်တဲ့အသက်40အရွယ်ဝင်းကျင်ရှိဦးဆိုင်မောင်မြင့်စုသူဖြစ်တယ်လို့သိရပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမိုခါမုံတိုင်းတန်တဲ့ဒေသခံပြည်သူတွေကိုရခိုင်မှာကူညီကယ်ဆယ်ရေးတွေလုပ်ပေးနေတဲ့ဆိုက်ရေးဆရာဝင်းဟင်အောင်နဲ့သမီးပါဝင်း9ယောက်ကိုစစ်ကောင်စီအာဏာပိုင်တွေကဖမ်းဆီးသွားခဲ့ပါတယ်မင်းရရောဆရာဝင်းဟင်အောင်အပါအဝင်ဖမ်းဆီးသွားသူအားလုံးကိုပြန်လွတ်ပေးခဲ့ပါတယ်အသေးစိတ်ကိုရနရင်ဂျာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ဖမ်းဆီးခံရတဲ့သူတွေကတော့ဆိုက်ရေးဆရာဝင်းဟင်အောင်သူရဲ့သမီးဖြစ်သူနဲ့ဘိုးစင်ပရာဟိတကစီရဲ့အသင်းကလူငယ်နှစ်ယောက်တို့ဖြစ်ကြပါဗျ။စာရေးဆရာဝင်းဟင်အောင်နဲ့အဖွဲ့ကိုမေလ23ရက်နေ့မနက်7:00နာရီလောက်ကစစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တာဖြစ်ပါတယ်။သူတို့ဟာစစ်တွေမျိုးကနေရသေးတောင်မျိုးတွေကမုံတိုင်းသစ်ပြည်သူတွေကိုကုညီကစီရေးပြဖို့သွားစင်မှာစစ်တွေမျိုးနဲ့အမြင့်ချင်းကြီးရောအနားမှာစစ်ကောင်စီတပ်သားတွေကဖမ်းဆီးခဲ့တာဖြစ်တယ်လို့ Wellness Foundation Director ဦးခိုင်ကောင်စံကနှွေစရာကိုပြောပါတယ်။သူတို့အထက်ကစာရေးဆရာဝင်းဟင်အောင်ရဲ့သမီးနဲ့တပည့်ဖြစ်သူတို့ကိုမနေ့ကမနက်9နာရီလောက်မှပြန်လွတ်ပေးခဲ့ပြီးစာရေးဆရာဝင်းဟင်အောင်ကတော့မနက်17နာရီလောက်မှပြန်လွတ်လာတယ်လို့မိသားစုဝင်တွေကအတည်ပြုပြောဆိုပါတယ်။သမီးရှင်နဲ့တပည့်ကကြမော်တော်ကခနိုင်တယ်ဝင်ရအောင်မှာရဲ့ဒီရေရဝင်အောင်ကတော့7 နာရီခွဲ7နာရီဝင်ရအောင်မှာနောက်နှစ်ယောက်လေးလွဲလိုက်ရလို့ဒီလိုလေမပြန်လိုက်ဒီဒီဒီပစ်စီလေးပစ်စီနဲ့ပဲတယ်လို့မဟုတ်လို့လေးပြရပါရဲ့နော်ဘောစိန်ရိုက်ဒါဖောင်ဒေးရှင်းကောက်စမာရိုးတို့တင်တရားဖိတ်ကြတယ်ဒီရောက်ကောက်ကိုလည်းတို့ဟိုစကြမှာရောက်တယ်မှာရောက်စားတို့ပြန်နေပိုင်းအဲကြောင့်ဆက်ဆက်ပြီးပါလာဆိုဖန်စီစစ်စေးမုံနဲ့ပတ်သက်ပြီးစေကောင်စီဖက်ကစာရေးဆရာဝင်းဟင်အောင်တို့ကုညီကစီရေးပြဖို့သွားတဲ့
ဘူစင်ပရာဟိတကာမတန်တရာဖြစ်စီရာရှိတာကြောင့်စစ်ဆေးရခြင်းဖြစ်တယ်လို့စစ်ကောင်စီဘက်ကပြောကြောင်းမိသားစုဝင်တွေကသတင်းပြောပါရယ်ဒါပေမဲ့လေအခုလုံမုံတိုင်းတန်သင်ပြသူတွေအရေးတကြီးအကူအညီလိုအပ်နေချိန်မှာတက်တက်ကြွကြွကူညီဆောင်ရွက်ပေးနေတဲ့ပရာဟိတသမားတွေကိုဖန်ဆီးစစ်ဆေးတာဟာမလုံတဲ့နဲ့လုံရဖြစ်တယ်လို့ဒီလိုဖန်ဆီးမှုကြောင့်တခြားပရာဟိတသမားတွေဟာလည်းကူညီကစ္စည်းလုပ်ဖို့ကိုတောင်းမလုံရတော့တဲ့အနေအထားအထိအခက်ကြုံရတယ်လို့နိုင်ငံရေးသမားတွေနဲ့ပရာဟိတသမားတွေကပြောဆိုကြပါရဲ့ရှင်။ရှမ်းပြည်နယ်တောင်ပိုင်းလင်းခေခရိုင်မောင်မယ်မြို့နယ်အတွင်းဖြစ်ပွားတဲ့ RCSS နဲ့ PNLO တိုက်ပွဲတွေကြောင့်အရက်သားတယောက်တနက်တရံရရှိသွားပါတယ်။ဒါ့အပြင်ရွာသားတချို့လည်းအဖမ်းခံခဲ့ရပါတယ်။ရှမ်းအဖွဲနဲ့ပိုးအဖွဲတွေကြားမှာဘာကြောင့်ပြစ်ခတ်မှုတွေကဖြစ်ပေါ်ရတာပါလဲ။ဖမ်းဆီးခံရတဲ့သူနဲ့တရံရတဲ့သူတွေကဘာတွေဆက်ဖြစ်သွားတယ်လဲဆိုတဲ့အကြောင်းကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနန်းနောက်ကတင်ဆက်ထားပါတယ်။ NCA လက်မှတ်ရေးထိုးထားတဲ့ PPSD အဖွဲ့ဝင်RCSS SSA နဲ့ PNLO PNLA တို့ကလင်းခေခရိုင်မောင်မေမြို့နယ်အတွင်းမှာထိတွေ့တိုက်ပွဲမကြာခဏဖြစ်ပွားလေးရှိပါတယ်။မောင်မေမြို့နယ်ဟိုနမ်ကျေးရွာအုပ်စုအနီးမှာပြီးခဲ့တဲ့မေလ20ရက်နေ့ကလည်း RCSS SSA နဲ့ PNLO PNLA တို့ကထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့ပြီးတော့အရက်သားတဦးဝမ်ပိုက်မှာတနက်မှန်ထိခိုက်တရာရတွားပါတယ်။အဲ့ဒီရွာသားဟာတိုက်ပွဲဖြစ်ပွားတဲ့နေရာမှာဖန်စီထုံအောင်ခံထားရတဲ့အနေအထားရှိနေပြီးတော့သူနဲ့အတူတခြားရွာသား6ဦးလည်းရှိနေတယ်လို့ပြန်ပြောပြပါတယ်။လက်ရှိမှာဆိုရင်တော့အဲ့ဒီတန်ရရတဲ့ရွာသားနဲ့အတူတခြားရွာသားတွေကို RCSS SSA တပ်ဖွဲ့ကနေခေါ်ဆောင်ပြီးတော့စီးကူတမှုပေးနေတဲ့အကြောင်း RCSS SSA ရဲ့ပြောရေးဆိုခွင့်ရှိသူပိုမူခမ်းတမ်ကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ဘဝဖန်တစ်နေဟောခါကိုก็ล่างด้วยดีพื้นที่บางตึกนั่นแหละคนวันเขาที่มาไว้เองก็กำพองตึกมาไว้เขาแหละกำพองก็ပိကမှုအပြီးမှာကျွန်တော်တို့တပ်သားတွေကမင်းပင်စစ်ဆေးတဲ့အခါမှာတို့တို့ပြန်ရောက်ရင်စစ်တပ်9ယောက်ရဲ့အလောင်းကိုတွေ့ရတယ်ဗျပြီးတော့ဖန်စစ်ရှုံအောင်ခံထားရတဲ့ရွာသား6ယောက်ကိုလည်းကျွန်တော်တို့တွေ့ထားရတယ်တို့တို့တည်းကတယောက်တော့ဝမ်ပိုက်မှာတနက်မှန်ထားတယ်ဗျအခုတို့တို့ကိုကျွန်တော်တို့တပ်ဖွဲ့ကလက်ခံစေကူပေးနေတယ်အဲ့ဒီရွာသားတွေဟာရှမ်းလူမျိုးနဲ့ပအိုးလူမျိုးတွေဖြစ်ကြပါတယ်အခုလက်ရှိမှာဆိုရင်မြေပြင်တိုက်ပွဲတွေငိန်တက်သွားပေမဲ့သူတို့ရဲ့လုံခြုံရေးအတွက်နေရက်ကိုပြန်ပို့ဖို့မဖြစ်နိုင်သေးတဲ့အကြောင်းပူမူးခမ်းကြမ်ကအခုလိုပြောဆိုထားပါတယ်ခွေကတားလေးခွေခမဲလန်လည်းဘောပင်ကွန်းနေပွန်းတီဟိမ်ဟ ோம் လည်းတိကျပင်ဖေးတာခေါယူဟူနေခတ်တပွန်းပြကမှုရောစစ်ရဲတင်းမာမှုတွေရောမရှိပေမဲ့ရွာသားတွေကိုတော့ရွာထဲပြတ်မဖို့တည်ဦးဗျတကယ်လို့စေကုပေးပြီးတို့စီကအကြောင်းရင်းကိုလည်းစစ်စေးမင်းမြန်ပြပြဆိုရင်တော့တို့တဘောစန္ဒအတိုင်းပြန်ပုတ်ပေးမှာပါအခုတော့လုံခြုံတဲ့နေရာမှာခေါ်ထားပါတယ်ဗျအခုလိုမောင်မေမြို့နယ်အတွင်း PNLO PNLA နဲ့ RCSS SSA တို့အကြားမှာမကြခဏဖြစ်ပွားလေးရှိတဲ့တိုက်ပွဲအကြောင်းနဲ့ပတ်သက်ပြီးတော့ပူမူခမ်းကြမ်ကအောက်ခြေတက်တာအချင်းချင်းနားလည်မှုကွဲလွဲတာဖြစ်တယ်လို့ပြောပါတယ်ဟုတ်ကဲ့ဒီပင်2တွန်းတော့ဘဝင်စံမှုကျုံတဲ့ကောတန်ခေါတန်ခေါလည်းမိဆိုင်ကပ်စီကွန်းတဆီခါလို့ခွန်ပန်းကုမ်ချွမ်ကန်မိဆိုင်တီတော့ကပ်စီကွန်းခါလို့မိပန်းဟာတိုက်ပွဲဖြစ်စဉ်ကိုပြောရမယ်ဆိုရင်နှစ်ပိုင်းရှိမယ်တစ်ပိုင်းကအထက်လူကြီးအရှင်ရှင်ကနားလည်မှုရှိတယ်အစည်းဝေးတွေအတူတူထိုင်ဖြစ်တယ်ဒါပေမဲ့အောက်ရှင်မှာတို့တို့လူကိုတို့တို့မထိန်နိုင်ပဲကျွန်တော်တို့တပ်ဖွဲ့ကလာလာရှောင်းဖြစ်တယ်ဒါကြောင့်ပြစ်ခတ်မှုတွေဖြစ်ရတာပြီးခဲ့တဲ့ဧပြီလ3ပိုင်းမှာလည်း RCSS နဲ့ PNLO တပ်ဖွဲ့တို့ကမောင်မေမြို့နယ်အတွင်းနှစ်ကြိမ်ထက်မနည်းတိုက်ပွဲဖြစ်ပွားခဲ့ပြီးတော့အရက်သားတုံးဦးမြေမြုံမိုင်းနေမိခဲ့ပါတယ် RCSS SSA နဲ့ PNLO PNLA တပ်ဖွဲ့နှစ်ဖွဲ့ဟာ NCA လက်မှတ်ရေးထိုးထားတဲ့ PPSD အဖွဲ့ဝင်ဖြစ်တဲ့အပြင်နှစ်ဖက်တပ်ဖွဲ့ကလည်းစစ်ကောင်စီနဲ့ငိမ့်ချင်းရေးဆွေးနွေးမှုဆက်လက်ပြုလုပ်နေသေးတဲ့တပ်ဖွဲ့တွေဖြစ်နေကြပါတယ်ဒါ့အပြင်ပြီးခဲ့တဲ့မေလ18ရက်နေ့နဲ့18ရက်နေ့မှာလည်း RCSS နဲ့PNLO ကိုစလဲတွေပါဝင်တဲ့ NCASEAO ခုနှစ်ဖွဲ့ရဲ့ထိတ်တီးမျက်နှာစုံအစည်းအဝေးကိုထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်ခဲ့ပါတယ်ရှင်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။